ီတစ်ခါရောက်ရှိလာတာကတော့ကြာစာပရိသတ်သမီးတွေလှည့်ပေါ့ကြာစာပရိသတ်သမီးတွေဘာရင်ဆရာကိုရှက်ပြီးမှန်ပေးကြပါအောင်ခင်ဗျကျေးဇူးတင်ပါတယ်ကြာစာပရိသတ်သမီးတွေအတွက်ဒီ2022နိုဝင်ဘာလ17လပိုင်းမှာဖြစ်တည်တတ်သောအမလီမတ်ကျွေရောအခုလိကြည့်နေတယ်ကျေးဇူးတင်ပါတယ်နော်ဖြစ်တည်တတ်သောကန်စာတာကန်ချမာဟောစတန်းအရှင်နေဟာဆိုရင်တော့ကြာစာပရိသတ်သမီးတွေကလက်ရှိကာလမှာကျမ်းမာရေးနဲ့ပတ်သက်လို့အကျောနဲ့ပတ်သက်တဲ့ကျမ်းမာရေးအစစ်အမြစ်နဲ့ပတ်သက်တဲ့ကျမ်းမာရေးမျိုးတွေနော်ဟုတ်လားအကျောကြောက်ကအဆရှိတဲ့ကျမ်းမာရေးမျိုးတွေနဲ့ပတ်သက်လို့ငကိုကအရှိခံရှိတဲ့သူတွေစင်ကြင်ပေးရမယ့်ကာလအပိုင်းချပဲဖြစ်ပါတယ်ခင်ဗျာနော်ထို့သူဟုတ်လားပညာရေးနဲ့ပတ်သက်လို့တော့အင်မတန်ကိုထွန်းတောက်ပါတယ်ဟာဥပမာပေါ့သင်တန်းတို့ဘာသာစကားတို့သင်ယူလေ့လာမှုလုပ်ငန်းတွေသင်ယူခြင်းပညာရနဲ့ပတ်သက်လို့အင်မတန်အောင်မြင်တိုးတက်စေတာအထေချပဲဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခုကအထူးသဖြင့်ငွေကြေးကံနဲ့ပတ်သက်ရင်ခက်တာကငွေကြေးကံမမြဲတာမျိုးတွေငွေဝင်ပြီးရင်အိတ်ပေါက်နဲ့ဖားကောက်သလိုငွေဟာဝင်ငွေနဲ့ထွက်ငွေဟာဝင်လီနဲ့ထွက်လီကဲ့သို့အလားတရံတူနေတဲ့အတွက်ဝင်ပြီးရင်ထွက်လိုက်ဝင်ပြီးရင်ထွက်လိုက်ဟုတ်လားဝင်ထွက်ဝင်ထွက်နဲ့အာနာပါနရှုတဲ့အခါတရားတော်ပေါက်နိုင်တော်ညာလဲဝင်ငွေထွက်ငွေဟာဖြစ်နေပါတယ်ခင်ဗျာတော့ဒါကြောင့်ငွေကြေးမမြဲတာမျိုးတွေကြုံရတတ်တဲ့အတားရဆိုင်ဆိုင်မြဲအလူကြီးအတန်းကြီးတွေလူကျင်တန်းကျင်တာမျိုးအလူကြီးပွဲကြီးအတန်းကြီးတွေပေးရတာမျိုးဘာသာရေးဆရာသမားအကြီးကဲလူကြီးမိဘဟောတိတ်ကိုဟောလားလူတန်းတာမျိုးတွေအဆဆရရာဟိုဒီဒီကြောင့်ငွေကုန်ကြီးကြများတက်တဲ့ထို့အတူအလားပါရေးရာကိစ္စတွေကြောင့်အလူအတန်းကိစ္စတွေကြောင့်သာသမီကိစ္စတွေကြောင့်ဆွေမျိုးသားချင်းမိသားစုအဖွဲ့အစည်းကိစ္စတွေကြောင့်ငွေအကုန်ကြများရတက်တော့လေဘယ်လောက်ပင်ကုန်ကာမှုဒီငွေအတွက်နောင်နာမရတာမျိုးတွေဝမ်းမနေတာမျိုးတွေကြုံရတတ်တဲ့ကာလဖြစ်တယ်အထူးသဖြင့်နိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးဂျာဇာပရိသတ်သမီးတွေကနိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးတော့နည်းနည်းလေးဟလာဟိုအခက်အခဲကြားတဲ့ကနေစူးစမ်းရုံးကန်နေရတတ်တဲ့အတွက်ဟလာပုံမှန်စူးစမ်းအားထုတ်ဖို့လိုအပ်ပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်တဲ့အခါနော်ဟလာနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ငွေကုန်ပြီးမှအဆင်ပြေတာမျိုးပုံမှန်ဟလာတစ်ကြိမ်တစ်ကြိမ်ထပ်ပုံမှန်စူးစမ်းအားထုတ်ခွန်ဆိုင်လုံးမှသာအဆင်ပြေအောင်မြင်သွားမယ်ကာလဖြစ်ပြီးနေဝေးကလုပ်ငန်းကင်ငန်းကိစ္စတွေမိသားစုကိစ္စတွေကြောင့်ငွေများကုန်ကြီးကြများတာမျိုးတွေဟုတ်လားနေဝေးကကုန်ပစ္စည်းအယောင်းဝယ်ကုတန်းယောင်းဝယ်ကြီးနဲ့ပတ်သက်လို့ငွေလိမ်ခံရတာမျိုးငွေကုန်ကြီးကြများတာမျိုးတွေအရင်းကြီးများသွားတာမျိုးတွေလက်လွန်သွားတာမျိုးတွေကြုံရတတ်တဲ့အတွက်ဟုတ်လားငွေကြေးကန်နဲ့ပတ်သက်ရင်တော့မဖြစ်ပါနဲ့နောက်တစ်ခုကအရာရာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ငကောကအစင်မပြေတဲ့လုပ်ငန်းတွေကြံ့ကြာနေတဲ့ဟန်တာနေတဲ့လုပ်ငန်းတွေစရင်အင်းစရားနဲ့ပတ်သက်ရင်ကိုကိုတိုင်ဦးစီးဦးဆောင်လုပ်ပါမိမိအမိခံလုပ်ပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေတာအသေးချာပဲဖြစ်ကြောင်းဆရာကကြစားလေးသားသမီးတွေကိုဟာလားလို့ပြောလိုတယ်ဟောလိုတယ်ထို့ပြင်စက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်နော်စက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်အစားအသောက်လုပ်ငန်းတွေအကျိုးပေးပါတယ်စတင်လုပ်ငန်းရင်းနှီးလုပ်ကိုင်တဲ့သူတွေအကျိုးပေးပါတယ်အကြံပေးပါတယ်ကြစားလေးသားသမီးတွေဟာလားဘယ်လိုပြောရမလဲဟိုလုပ်ငန်းကိုင်ငန်းငွေကြေးရင်းနှီးတာမျိုးတွေအတွက်မိမိလက်ထဲမှာငွေမထားနဲ့ငွေထားရင်မြဲမှာမဟုတ်ဘူးရင်းနှီးလုပ်ကိုင်ဝယ်ဝတ်စုစောင်းလုပ်လိုက်တာဘုံမကောင်းမှုစေပြီးငွေထားရင်အလိုလိုကုန်သွားတတ်တယ်အဲ့အိုးအရှံမီရောင်းတာဝယ်တာမျိုးတွေလည်းရပါတယ်သို့တော်ညာဆရာအကြံပေးချင်တာကဟုတ်လားဒီကလာလက်ရှိမှာငွေဘလောက်ထိမမြဲလဲဆိုတော့အိုးအိမ်ရောက်ပြီးတော့အိမ်ရောက်ပြီးတော့ပတ်စံသိရင်တော့အပစံဟာအလိုလိုလိုရင်းနဲ့ဟာလားဟိုလိုရင်းအကြောင်းအရာမျိုးစုံနဲ့ဟာလားဟိုဘယ်လိုပြောရမလဲအကြောင်းအရာမျိုးစုံနဲ့ငွေဟာအကုန်သွားတတ်တဲ့ကာလပြောက်အနည်းဆုံးတော့ပြောက်သွားတာမျိုးတော့ကြုံရတတ်တဲ့ကာလဖြစ်တဲ့အတွက်ငွေမမြဲပါဘူးလို့ဆရာကအကြံပေးလိုပါတယ်ထို့ပြင်ဂျာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဂျာရုတူလုပ်ငန်းတူတွေရဲ့မနာလိုမှုအခိုက်တာမျိုးတွေယာဒူးကြီးတွေရဲ့ယာဒူးမိမိထံမြင်တော့သူတွေရဲ့ဖိနှိမ်ချုပ်ကျယ်တာမျိုးတွေအမ်ဟိုဖိနှိမ်တာမျိုးတွေဟလာဟိုဘယ်လိုပြောရမလဲအနိုင်ဒီလိုမျိုးတွေကြုံရတတ်တဲ့ကာလအပိုင်းခြားဖြစ်တာမျိုးကြုံရတတ်တယ်ယာဒူးလုပ်ငန်းအပြောင်းရွှေ့နဲ့ပတ်သက်လို့ပြောင်းရွှေ့လို့လည်းလက်ရှိမှာမကောင်းပါဘူးပြောင်းရွှေ့လို့လည်းမကောင်းပါဘူးနော်အပြောင်းရွှေ့နဲ့ပတ်သက်လို့ငွေကြေးကံနဲ့ပတ်သက်ရင်အစုရှယ်ယာနဲ့ပတ်သက်လို့စဉ်းကျင်ပေးပါအမိနာမခံမလုပ်ပါနဲ့ပြီးတဲ့အခါအထူးသဖြင့်ဘလို့ပြောရမလဲအချစ်ရေးမေတ္တာရေးနဲ့ပတ်သက်လာတဲ့အခါလူငယ်တွေအချစ်ရေးမှာချစ်သူရည်စားဟုတ်လားမိမိအနေနဲ့လူငယ်တွေအချစ်ရေးမှာချစ်သူရည်စားရရှိလောက်အောင်မျက်နာပွင့်လန်းနေတော်များလဲမှန်ကျန်တဲ့နတ်ထွက်ကအနန္တငယ်ငယ်လေးလွဲပြီးတော့နည်းနည်းကြံ့ကြာတတ်တဲ့သဘောလဲရှိနေတဲ့အတွက်ကြုံရတတ်တယ်ထို့သူနောက်တစ်ချက်အနေနဲ့အဲ့ဒါကဘာလဲဆိုတော့သမီးရည်စားတွေအနေနဲ့မေတ္တာရေးအချစ်ရေးမှာဒုတိယမထင်မှာပဲအဆက်အသွယ်ပြတ်တာမျိုးတွေ
ဝေးကွာတာမျိုးတွေကြုံရတတ်တဲ့အတွက်ကြာစာပရိသတ်သမီးတွေနဲ့အရှိရေးမြတ်တာရေးမှာဆိုရင်တော့အင်မတန်အားနည်းတော့နားလည်မှုတွေတတ်တဲ့ကာလပိုင်းခြားရုပ်ဆွတ်ဆွဆွဲ online social media နဲ့အဒီလိုမျိုးရုပ်ဆွတ်ဆွဆွဲတာမျိုးတွေကြုံရတတ်တဲ့ကာလပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်အလုပ်ကိုင်းနဲ့ပတ်သက်လာတဲ့အခါကြာစာပရိသတ်သမီးတွေလက်ရှိမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အသစ်ချေထွင်လှုပ်လို့တဲ့သူတွေယာရုဆိုင်ဖွင့်နေတဲ့သူတွေအကျိုးပေးပါတယ်ခင်ဗျာနော်ဟလာအထူးသဖြင့်ကြာစာပရိသတ်သမီးရောက်ပါပြီခင်ဗျာနော်အထူးသဖြင့်သားသမီးနဲ့ပတ်သက်ပြီးအနှဲငယ်စိတ်တော့ကရောက်ရတာမျိုးတွေတပည့်လက်သားနဲ့ပတ်သက်လို့အလိန်ခံရတာမျိုးတွေငွေကြေးစိုင်းအင်းစရာလွဲတက်တဲ့ကာလဖြစ်တဲ့အတွက်ကိုမွေးတဲ့မြောက်ကိုပြန်လျှောက်တတ်တဲ့အတွက်ဆင်ကျင်ပြီးဖို့စိုင်းစရာကိစ္စနဲ့ပတ်သက်လို့ဆင်ကျင်ပြီးဖို့လိုအပ်ပါတယ်။ထို့ပြင်ဟလာဒါကပါလဲဆိုတော့လက်စစ်ပစ္စည်းနဲ့ပတ်သက်လို့ဂိုင်းလွယ်အသုံးပြုတဲ့အခါကယူဆိုင်ဆင်ကျင်ပြီးပါ online show social media နေပြီးတော့မိမိကိုနာမည်ဖြတ်တာမျိုးသဘုတ်လေလွင်ပြောတာမျိုးတွေကြုံရတတ်တဲ့ကာလအပိုင်းခြားဖြစ်တတ်တဲ့အတွက်ကြာစာပရိသတ်သမီးတွေလက်ရှိမှာအွန်လိုင်းချောဆိုရှယ်မီဒီယာနဲ့ပတ်သက်လို့နည်းနည်းလေးမြင်ပါတယ်ထို့အပြင်နောက်တစ်ချက်အနေနဲ့အိမ်တော်ကြီးမှာဆိုလို့ရှိရင်တော့အိမ်တော်ကြီးမှာဆိုလို့ရှိရင်တော့ဟိုအထူးသဖြင့်ငွေကြေးကံကြောက်အချက်အတဲအခါအခဲအထစ်အငော့လေးတွေငွေကြေးကံပေါ်ထည့်ပြောရရင်မူတည်နေပါတယ်ငွေကြေးနဲ့ပတ်သက်လာတဲ့အခါကြစားပရိသတ်သမီးတွေငွေကြေးအစင်မပြေရင်အိမ်တော်ကြီးပါနားလည်မှုလိုက်လွဲကပြစ်တောက်တော့ဖြစ်နေတက်ပြီးတော့အိမ်တော်ကြီးငွေကြေးအစင်ပြေရင်အိမ်တော်ကြီးအစင်ပြေနေတယ်လို့ဝင်ဟာလာငွေကြေးကံဝင်ငွေကံပေါ်မှာအိမ်တော်ကြီးမူတည်နေပါတယ်စွစွဝဝတော့မရှိနိုင်ပါဘူးခမညာနောက်တစ်ချက်ဒါကပါလဲဆိုတော့အကြွားမတန်ပါနဲ့အပြောမတန်ပါနဲ့အကြွားတန်အပြောတန်ရင်နည်းနည်းလေးအပြတနာအရှင်ရှင်လေးတွေဖြစ်ရတတ်တဲ့အတွက်အကြွားနဲ့ပတ်သက်လို့မတန်စီလိုပါဘူးနော်ဟလာဟိုကြွားဝါခြင်းမျိုးတွေကြောင့်နည်းနည်းလေးစိတ်ညစ်စရာပေါ်ပေါက်တတ်တဲ့ကာလဖြစ်တဲ့အတွက်နှုတ်လေးထိမ့်ဖို့လိုအပ်ပါတယ်အလူတွေမင်္ဂလာဆောင်နေသွားရတတ်ပါတယ်အလူတွေမင်္ဂလာဆောင်နေသွားရတဲ့အခါမှာမိမိအနေနဲ့ဟလာမိမိရဲ့အရေးကြီးတဲ့လုပ်ငန်းကကိုင်းအလူပဲဖြစ်ဖြစ်အာသုဘမင်္ဂလာဆောင်အဆရှိတဲ့လုပ်ငန်းတွေသွားရတဲ့အခါမှာမင်္ဂလာအမင်္ဂလာဒီလိုမျိုးကိစ္စတွေကိုတွားတဲ့အခါမှာအရေးကြီးတဲ့လုပ်ငန်းကိုင်ငန်းငွေကြေးကိစ္စပြောဆိုမဲ့ရက်နဲ့တိုက်မနေစေပါနဲ့မအောင်မြင်ကြံ့ကြာခက်ခဲတတ်တဲ့ကာလအပိုင်းခြားဖြစ်ပါတယ်เนาะအရာရာအဆင်ပြေစေရန်အတွက်လိုရာမှုကိုအဆင်ပြေအောင်မြင်စေရန်အတွက်အလို့ငါအဆက်ဆက်ရရเนาะဟလာအဆင်ပြေအောင်မြင်စေဖို့အထူးသဖြင့်သာသမီပညာရေးနဲ့ပတ်သက်လို့အလူအတန်းနဲ့ပတ်သက်လို့သာသမီတွေကြောက်မြန်လာရတာအဲမိသားစုကြောင့်မျက်နှာရတာငကူကမိသားစုအစင်မပြေရင်တော့အစင်ပြေအောင်မြင်စေတာအသေးစားပဲဖြစ်တယ်ဆိုတော့အထူးသဖြင့်ဆရာဆင်ခြင်ပေးစီခိုင်းလိုတာကလုပ်ငန်းကိုင်းငန်းဆိုင်ကိုရောက်မကောင်းအောင်လူမလာအောင်ဧည့်သည်မကြအောင်ဒီလိုအတိုက်ခိုက်တည်နေတိုက်ခိုက်ပြူစားတတ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကစက်ပစ္စည်းနဲ့ပတ်သက်လို့လှုပ်တာအစားတောက်ကုန်းနေစံစီစိစစက်ပစ္စည်းအထက်အလိုက်အစားရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့အကျိုးပေးတယ်အလားပါရေရာတွေအကျိုးပေးတယ်ပကြီးပဘူးဗေဒင်ပေရစံကြအစားရှိတဲ့အမှုပညာတုခုမာတွေအားလုံးကောင်းမွန်တေချာအောင်မြင်ထွန်းတောက်ပိုတက်စေတာအသေးစားပဲဖြစ်တယ်အရှိရေးကံနဲ့ငွေကြေးကံအားနည်းစေတာပေါ့အကျိုးပေးတဲ့အရာဟာဆိုလို့ရှိရင်တော့တောင်စုစုအရာဟာအကျိုးပေးတပါတယ်ခင်ဗျာနော်အကျိုးပေးတဲ့အရာဟာဆိုရင်တော့အဝါရောင်ဟလာအဝါရောင်အသားရောင်မိုးပြရောင်အကျိုးပေးပါတယ်အကျိုးမပေးတဲ့အရောင်ကတော့အကျိုးမပေးတဲ့အရောင်ကတော့ခက်ရမ်းရောင်ခဲရောင်အကျိုးမပေးပါဘူးခင်ဗျာနော်ထို့အတူပဲဟလာရွှေတွေစိန်တွေဆက်ပစ္စည်းတွေဝင်လို့ကောင်းတဲ့ကာလအပိုင်းခြားဟလာရွှေငွေယတနာစင်မြင့်ဖို့ပါတပည့်လတာပေါ်ကြွယ်ဝတော့ရှိကျူးခံရတတ်တော့ကာလဖြစ်လို့ဆရာကအကျွမ်းမတန်တယ်လို့ခေါ်ခဲ့တာပါဆိုတော့နောက်တစ်ချက်ကအဲ့ဒါကပါလေဆိုတော့အထူးသဖြင့်အကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့3 4 5 6ဆိုတော့အတွဲမျိုးတွေဟာမိမိအတွက်အကျိုးပေးတာမျိုးစီနီယာလောက်တာမျိုးထိတ်အဆအပိတ်လောက်တာမျိုးအကျိုးပေးပါတယ်နော်တွဲလောက်တဲ့နေသားတွေဟာဗုဒ္ဓဘုရားသမီးရာဟုသားသမီးတွေနဲ့တွဲလောက်ပါဟာလားအင်္ဂါသားသမီးတွေနဲ့တွဲလောက်ပါကအစဉ်ပြေအောင်မြင်စေတာအတိအကျပဲဖြစ်ပါတယ်ခင်ဗျာဟာနော်ထို့ပြင်အဆဆရာရာအစဉ်မပြေဟန္တာကြံ့ကြာမှုတွေကြုံရနိုင်တဲ့ဘလို့နေသားတွေနဲ့တွဲလို့ရင်လေတင်းလာဒီနဲ့တွဲလို့ရင်နည်းနည်းလေးကြံ့ကြာခန္ဓာခက်ခဲနိုင်တဲ့အတွက်ခရီးဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။ဒါအပြင်နောက်တစ်ချက်အနေနဲ့ကအဲ့ဒါကဘာလဲဆိုတော့အခြေစူးစူးအရက်ကိုခရီးသွားလာမှုလုပ်ငန်းတွေအကျိုးမပေးပါဘူးခရီးထွက်တဲ့လုပ်ငန်းတွေဆိုရင်အခြေရင်းနဲ့ပတ်သက်လို့နည်းနည်းလေးဟာလာခရီးထွက်ဖို့မတိုင်မီမာနဲ့နည်းနည်းလေးပြက်စီးယူရင်းတတ်တာဟာလာ
တာသမီးနဲ့ပတ်သက်လို့မျက်နှာရမယ်ဆိုတာအမှန်ပါပဲဆရာကြီးဟုတ်ကဲ့ပါဆရာဗီဒီယိုမေးခြင်းရင်0939293416 Viber မှာဆက်သွယ်ပေးပါခင်ဗျာနော်ဆိုတော့နောက်ပြင်းစင်ញင်ရမယ်အယောင်နေနဲ့အနက်ယောင်ကိုလည်းထပ်လောင်စင်ញင်ပါအဆဆရာရအဓာပုံလေးလက်ဆောင်ပေးတာမျိုးတွေဓာပုံတွေနဲ့ပတ်သက်လို့အတိုက်အခိုက်နန်းနေတက်တဲ့အတွက်စင်ញင်ပေးဖို့ဆရာကလိုအပ်တယ်လို့ပြောရမှာပဲဆိုတော့အဆဆရာရအောင်မြင်စင်ပြေစီဖို့အတွက်လူရမှုကိုပြုမှုဆောင်ရွက်တဲ့အခါလူရမှုကိုပြုမှုဆောင်ရွက်တဲ့အခါဟာလားအဆဆရရအောင်မြင်အစဉ်ပြေစေဖို့အတွက်ဇာဇာပရိသသမီးတွေအနေနဲ့ဟာလားအင်္ဂလိပ်ဟာလားအင်္ဂလိပ်အခရာဟာလားနံပါတ်4ပေါ့အင်္ဂလိပ်ကလို့နံပါတ်4ဆိုပြီးတော့ရေးလိုက်ပါနော်4ကိုလို့ရေးလိုက်ပြီးတဲ့အခါဘာလို့ရမလဲဆိုတော့ဟိုတီချူးတစ်ခုသူမဟုတ်စာရွက်တစ်ခုဘာရောက်ဖြစ်ပြီရတယ်ဘာရောက်နေနံပါတ်4လို့ရေးတာမျိုးသူမဟုတ်လက်ဘွားမှာ4လို့ရေးသွားပြီးတော့ထိုစာရွက်လေးကိုထိုစာရွက်လေးကိုပလတ်စတစ်အိတ်ထက်ထက်ပုတ်လေးနဲ့ပုတ်ပြီးတော့အိတ်လေးထဲမှာဆောင်သွားပါကအစစာရရအောင်မြင်ပါမယ်မမို့စာဖုန်းနံပါတ်ပြန်ပြောပြပါရတယ်0939293416 Viber မှာဆက်သွယ်ပြပါခင်ဗျာနော်ဆိုတော့ထို့ပြင်အစစာရရအောင်မြင်စင်ပြေစီဖို့အတွက်အဋိဌံဝင်လို့တဲ့ကြာစာပရိသသမီးတွေအနေနဲ့အဋိဌံဝင်လိုက်ပါဘလို့အဋိဌံမျိုးလဲနော်အဆဆရရအတိတ်ထံဝင်လိုက်ပါဟုတ်လားအဆဆရရကြက်တဲခတ်ခဲမှုတွေငွေကြေးကံနေအစဉ်ပြေအောင်မြင်သွားစေမှာအသေးချာပဲဖြစ်တယ်ဘလို့အတိတ်ထံမျိုးဝင်ရမလဲဆရာကြီးဆိုရင်တော့ဆရာကဒီနေရာမှာအကြံပေးလိုတာက24ပဋ္ဌာန်းရွတ်စေလိုပါတယ်24ပဋ္ဌာန်းကိုအများကြီးမဟုတ်ပါဘူး9ရက်တိတိအတိတ်ထံဝင်လိုက်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေတမဟုတ်ခြင်းရရှိစေမှာအသေးချာပဲဖြစ်တယ်ဟုတ်လားဒီရက်တလတာလုံးအစဉ်ပြေအောင်မြင်စေရန်အတွက်ကြာစာပရိသသမီးတွေနဲ့အစဉ်ပြေအောင်မြင်ဖို့အလို့ငါနာယီအဆုတ်ဆက်ပစ္စည်းအဆုတ်ဗျက်ကရင်အဆုတ်ရတန်နေသောအဆုတ်အိုးအပေါက်အိုးခွက်အဆုတ်မှန်သမျှမိမိအိမ်ထဲကစွန့်လိုက်ပါဟာကံရနေနေတဲ့သူတွေကြမ်းမာကြီးရှူရှာနေတဲ့သူတွေအနေနဲ့အဆဆရရခြေသက်လက်သက်ဓာတ်ပုံကိုဟာမိမိရဲ့မွေးနေ့ညနေပိုင်း9နာရီနောက်ပိုင်းမှာ9နာရီကနေ6နာရီအထွန်းမှာစွန့်ပစ်လိုက်ပါအဆဆရရတိုးတက်အောင်မြင်လာစေမှာအသေးချာပဲဖြစ်ပြီးတော့ဘာလို့လို့ကံစားတာအင်မတန်အားနဲ့ကြနေတဲ့သူတွေဟာနာနေနေကြတဲ့လက်ပိတ်တဲ့ခုခုမာယွန်းထားတယ်လို့ကံထိုက်နေတယ်လို့ထင်ရင်ယဟန်ဥစဉ်ဆက်တရက်တည်းတည်းဝက်လိုက်ပါဟုတ်လားမေတီလာရှင်ဆက်တရက်တည်းတည်းဝက်လိုက်တာမျိုးဟာကံစားတာပြန်လဲကောင်းမွန်လာစေတာအသေးချာပဲဖြစ်ပါတယ်ဆိုတော့အဆက်ဆက်ရရအစင်ပြေအောင်မြင်ပါစေကြောင်းဆရာငယ်ကကြာစာဗိသသမီးတွေအားလုံးကိုဆုတောင်းပေးပါတယ်ခင်ဗျာနော်ယခုတခါလက်ချလာတာကတော့တောက်ကြာသသမီးတွေလက်ဖြစ်ပါတယ်တောက်ကြာတွေပါရင်ဆရာကိုချက်ပေးသွားကြပါဦးခင်ဗျာတောက်ကြသာသမီးတွေနဲ့လက်ရှိကာလအတိုင်းအတာအဲမှာဖြစ်တည်တတ်သောနိုဝင်ဘာလ17လပိုင်းမှာဖြစ်တည်တတ်သောဗဂျမဟောစရဟာဆိုရင်တော့တောက်ကြတွေဟာဂျမရင်းနဲ့ပတ်သက်လို့တောက်ကြသာသမီးတွေနဲ့အသက်ရှူကြတာမျိုးတွေနှလုံးနဲ့ပတ်သက်တာမျိုးတွေဂယုဆိုင်ပေးပါအထူးသဖြင့်အသွေးသားနဲ့ပတ်သက်တာမျိုးတွေအမျိုးသမီးတွေပုံမိုးစင်ခြင်းဂယုဆိုင်ပေးဖို့လိုအပ်ပါမယ်เนาะဒါမျိုးလေးနည်းနည်းလေးစင်ခြင်းဂယုဆိုင်ပေးဖို့လိုအပ်ပါမယ်နောက်တစ်ချက်အနေနဲ့ဟလာငွေကြီးကံနဲ့ပတ်သက်ရင်လက်လွန်ထားတဲ့ငွေကြီးတွေပြန်ထောင်းမှာငွေရရှိနိုင်ပါတယ်เนาะဟလာဥပမာအထူးသဖြင့်မုတ်ဘိုးတွေငွေကြီးကံတွေဟလာဟိုဘောနပ်စ်တွေလုပ်ငန်းနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့ငွေဟာသဘောတူနဲ့တစ်လုံးတစ်ရင်းဝင်လာနိုင်စေအတိုင်းတာပြုလို့ရှိပါတယ်ခင်ဗျာငွေကြီးကံအင်မတန်ကောင်းပါတယ်ခင်ဗျာเนาะဟလာနောက်တစ်ခုကဟိုတောက်ကြသားသမီးရလက်ရှိမှာအထူးသဖြင့်ညီကိုမောင်နှမကိစ္စတွေကြောင့်ရင်မောရတတ်သောကာလအပေါင်းအသင်းမိတ်ဆွေတွေကြောင့်ဆက်ပစ္စည်းကိစ္စတွေကြောင့်ယာတူးလုပ်ငန်းကိုင်ငံနေရာထိုင်ခြင်းစီဝါရေးနေရာထိုင်ခြင်းနဲ့ပတ်သက်တဲ့အိုးအိမ်ရှမ်းပြည်ကိစ္စတွေကြောင့်အနှဲငယ်လေးစိတ်မတင်မကျဖြစ်တတ်သောကာလအပိုင်းချဖြစ်တဲ့အတွက်အဆင်ပြေဟလာစိတ်မတင်မကျဖြစ်တတ်သောကာလစိတ်ထဲမှာနည်းနည်းလေးဟလာစိတ်ထဲမှာနည်းနည်းလေးစိတ်အတိုင်းမကျတာမျိုးတွေကြုံနေသောကာလအပိုင်းချဖြစ်ပါလိမ့်မယ်ဆိုတော့နောက်တစ်ချက်အနေနဲ့တောက်ကြသားသမီးတွေကလက်ရှိကာလအပိုင်းခြားအတွင်းမှာနော်အထူးသဖြင့်လက်ရှိကာလအပိုင်းခြားအတွင်းမှာအပြောဆိုနဲ့ပတ်သက်လို့ဘယူဆိုင်ဆင်ញင်ပြီးပါဟလာအပြောဆိုနဲ့ပတ်သက်လို့နည်းနည်းလေးဟောစိတ်ဟိုနည်းနည်းလေးနှုတ်ကိုစောင့်ဆောင်စီစီထိန်ထိန်သိသိပြောဖို့လိုအပ်ပါတယ်ခမညာနော်နောက်တစ်ခုကစေတနာတွေဝေဒနာဖြစ်တတ်တယ်စေတနာတွေဝေဒနာဖြစ်တတ်တဲ့အတွက်စေတနာမပူပါနဲ့နော်ပြီးတော့ဆုံးပါသွားတဲ့သူမျိုးတွေရဲ့ဟာလားဆုံးပါသွားတဲ့သူမျိုးတွေကိုအိမ်မက်ရတာမျိုးတွေဖြစ်တတ်ပါတယ်ဒါဆိုရင်ထိုသူတွေအတွက်ယေစုလို့เนาะအဝိအထဲအစာအတော့တစ်ခုခုလူတန်းပေးဖို့လိုအပ်ပါလိမ့်မယ်အထူးသဖြင့်အပေါင်းအသင်းကိစ္စတွေမိတ်ဆွေတစ်တဲ့မိတ်ဆွေဟောင်းတွေရဲ့အကူအညီတွေရရှိစေနိုင်တာအသေးချာပဲဖြစ်တယ်ယာတူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့
Jaru lo ngan kai ngan ne patat lo Jaru hala nago ga ma te du ri rong pyan le asin bi tin ya twa bi mai swe paung ni haung ni alou haung ni yi sa haung chit du haung ni ne pyan le asat atwe ya shi si do kala phit le lu ngai ri shi yin ma chit du tabi yi sa ya shi ze pi ta yauk tha ma ga na yauk tha bo mo pi lo nyan na pwin lan ni do kala phit le tabi yi sa ri ni ne so so wa wa ba ma ma shi do nya le mi mi ye ချစ်သူကြီးစားသမီးကြီးစားရဲ့အပူတွေကြောင့်မိမိမှာစိတ်တော့ကထိုးသူတွေကြောင့်ဖြစ်တတ်သောကာလအပိုင်းချဖြစ်ပါတယ်ခင်ဗျာနော်ဟုတ်လားနောက်တစ်ချက်ကညီကိုမောင်နှမတွေရဲ့အချစ်ရေးဝေကြီးကြီးဒီလိုမျိုးကိစ္စတွေနဲ့စိတ်မတင်မကြစိတ်ညစ်စရာမျိုးအပြောအဆိုကိစ္စတွေနဲ့နားလည်မှုလွတ်တက်တဲ့ကာလဖြစ်ပါတယ်အထူးသဖြင့်စတင်လုပ်တဲ့အလုပ်တွေနည်းနည်းလေးကြံ့ကြားနိုင်ပါတယ်အစင်မပြေနိုင်ပါဘူးယဉ်နီလောက်တာမျိုးစတင်လုပ်တာမျိုးတွေအလားအခုမှစတင်ပြီးတော့လှုပ်ဖို့အတွက်ဆိုရင်နည်းနည်းလေးရင်မောရတတ်တဲ့အတွက်စွန့်ကျင်ပြဖို့လိုအပ်ပါမယ်ခင်ဗျနောက်တစ်ခုကအပြောဆိုအရေးအသားစိတ်ခံစားချက်နဲ့ပတ်သက်လို့အင်မတန်ဟောကရောက်တတ်တယ်ဟာဒါပြင်နောက်တစ်ချက်စက်ပစ္စည်းနဲ့ပတ်သက်ရင်နည်းနည်းလေးမိမိအမိခံမျိုးဝယ်တာမျိုးတွေမလုပ်ပါနဲ့เนาะအမိခံတာမျိုးတွေမလုပ်ဖို့လိုအပ်ပါမယ်ရိုးရာအိမ်တွင်းနဲ့တိုက်အဆရှိတာတွေရဲ့ဟာလားဟိုမျိုးတာမျိုးတွေခံရတတ်တဲ့အတွက်ဆင်ကျင်ပြီးဖို့အကြံပေးပါတယ်။လုပ်ငန်းခိုင်ခန်းနဲ့ပတ်သက်ပြီးကိုယ်တိုင်လုပ်တာထက်လက်ရှိအလုပ်ကိုအဆင်ပြေအောင်လုပ်တာဖြည့်ရှင်းတာကပုံမှန်ကောင်းပါလိမ့်မယ်။ယာတို့လုပ်ငန်းခိုင်ခန်းနဲ့ပတ်သက်လို့ယာတို့လုပ်ငန်းခိုင်ခန်းဟာလားအပြောင်းအောင်ရွှေနဲ့ပတ်သက်လို့နည်းနည်းလေးဘယ်လိုပြောရမလဲ။ဟိုမိမိနဲ့အပြောင်းရွှေနဲ့ပတ်သက်လို့နည်းနည်းလေးဟိုမထင်မှာဖဲရုပ်တရားဟာလားမထင်မှာဖဲနဲ့ဒီတစ်ခါပြောင်းမယ်လို့ထင်ပြီးမထင်မဲနဲ့နောက်တစ်ခါမှပြောင်းသွားတာမျိုးတွေဂျုံရတာမျိုးမိမိအားမပြောင်းကျင်ပဲဟလားဟိုယာတို့တက်ပြီးပြောင်းသွားရတာမျိုးတွေဂျုံရတက်တဲ့ကာလအပိုင်းရှားဖြစ်တယ်အိမ်တော်ကြီးနဲ့ပတ်သက်လို့အဆင်ပြေနိုင်ပါတယ်ငါကအဆင်မပြေသူတွေအဆင်ပြေရရှိပြီးအဆက်အသွယ်ရရှိတာမျိုးတွေအိမ်တော်ကြီးနဲ့ပတ်သက်လို့ဟလားမိသားစုရဲ့ဤနိုင်မှုလူကြီးတွေရဲ့အကူအညီကြောင့်ရရှိစေပြီးဟလားဘာသာရေးကိစ္စတွေလူမှုရေးကိစ္စတွေအဖွဲ့အစည်းအသင်းဘွဲ့နဲ့ပိတ်ကိစ္စတွေအဖြစ်ရှင်းတဲ့ကိစ္စတွေကြောင့်ဟလာတာတမီးကိစ္စအဆဆာရရာပညာရေးကိစ္စတွေကြောင့်ဟလာအိမ်တော်ရေးကိစ္စမတည့်တာတွေတောင်ပြန်လဲအဆင်ပြေတင့်မြတ်သွားစေမှာဒီကြောင်ပဲဖြစ်တယ်။ချွေတွေဝင်လာနိုင်တယ်။ငွေကြေးကံတွေလုံငနေရင်ကနေဝင်လာနိုင်တယ်။ကြောက်ဗဒံမြဆွေငွေကြောက်မြတ်ယတနာအဆရှိတာတွေအလုံးနဲ့တရင်နဲ့တခဲတဲ့များစွာတုတ်တက်ဝင်လာစေမှာအတေရကြပဲဖြစ်တယ်။ဆိုတော့ဒုတိယမထင်မှာဖဲဒုတိယမထင်မှာဖဲဟလာဒီထပုံမမြင်မသောကံရရဲ့အထောက်ပံ့အခွင့်အလမ်းတွေလည်းရရှိစေတာမျိုးတွေစုံဖြည့်ရခတ်စေတဲ့ရွေးချယ်မှုတွေကြုံရတတ်တဲ့အတွက်ဟာလာဟိုအခွင့်အရေးကိုတစ်ချိန်တစ်ခါပေါ်လာတတ်တဲ့အတွက်ရနိုင်သမျှရအောင်အသုံးချဖို့တကူကောင်းဆံဖို့ဆရာကအကြံပေးပါတယ်နောက်တစ်ခုကဟာလာအိုးအိမ်ရှံမီပိုင်ဆိုင်နေတဲ့သူတွေအိုးအိမ်ရှံမီပိုင်ဆိုင်ရမယ်ဝယ်တာမျိုးတွေအကျိုးပေးပါတယ်ဒါပြင်နောက်တစ်ချက်ကအထာမသောပစ္စည်းတွေစရင်စရာတွေအလွဲဓာတ်တွေပြန်လဲတိဆိုင်တိမြသွားစီပြီးမိတ်ဆွေပေါင်းသင်းဟောင်းတွေနဲ့ပျောက်တော်သူရှာလင်တွေ့တဲ့သူပြန်လဲပြီးတော့မိတ်ဆွေပေါင်းသင်းမိသားစုတွေဆွေမျိုးသားချင်းတွေနဲ့မိတ်ဆွေပေါင်းသင်းဟောင်းတွေနဲ့ပြန်လဲတွေ့ပြီးအကူအညီတွေများစွာရရှိစေတာအတိတ်အကြာပဲဖြစ်ပါတယ်ခမရနောက်တစ်ခုကပသမီနဲ့ပတ်သက်ပြီးပညာရေးနဲ့ပတ်သက်ပြီးဟလာတော့မဟုတ်မိမိကိုယ်တိုင်ပညာရေးနဲ့ပတ်သက်ပြီးတော့ငါကိုယ်ကစိတ်မတင်မကြဖြစ်တာတွေအခုမှရင်မိုးတော့အဲ့ဒါရင်မောတာတွေပျောက်သွားစေမဲ့ကာလအပိုင်းရှားဖြစ်ပါတယ်ခင်ဗျာနော်ရင်မောတာတွေပျောက်ပြီးစိတ်ချမ်းသာစရာကြုံရပါမယ်ထို့အတူလူငယ်တွေအရှိရေးမှာတော့ချစ်သူသမီးကြီးစားရရှိဇေနိုင်ပြီးတယောက်ထက်မကတော့နှစ်ယောက်ဆန်းမျိုးကြုံတွေ့ရတတ်တယ်အထူးသဖြင့်ပိုမိုဆင်ကျင်ပေးရမှာကတော့ပိုမိုဆင်ကျင်ပေးရမှာကတော့အစာအိမ်တို့ဟုတ်လားစီးတို့နဲ့ပတ်သက်တာမျိုးတွေအောင်နာမျိုးတိုက်တာမျိုးတွေဆိုရင်ဒါဟာသူများအတိုက်ခိုက်တဲ့ဝင်တက်ပါတယ်ဟုတ်လားနိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အဖြတ်အနှောင့်တွေပေါ်လာတတ်တော်냐လဲဟုတ်လားသွားရမယ့်ကံကအကြောင်းမျိုးမျိုးနဲ့ဖန်လာပါသို့တော့အခက်အခဲအကြံအတာအတာအစီအထင်ငော်လေးတွေကြုံရတတ်တယ်ဆင်ញင်ပေးရမယ့်နေသားတွေအနေနဲ့တောက်ကြခြင်းတွဲဖက်မလုပ်ပါနဲ့ဆင်ញင်ရတတ်ပါတယ်ထို့အတူအနက်ရောင်အစိမ်းရောင်ဤနှစ်ရောင်ကိုဆင်ကျင်ပေးဖို့လိုအပ်ပါမယ်။နောက်တစ်ခုကဂျာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့သဘောက်လေးလွင်ပြောတာမျိုးတွေဂျာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့
ရာထူးတပည့်လက်သားတွေရဲ့ကြောက်တွန်းကြောက်ချတာမျိုးကြီးတုံးအပ်တဲ့အတွက်ဟာလားနည်းနည်းလေးဆင်ញင်ပြီးဖို့ခရုဆိုင်ပြီးဖို့လူယုံမမွေးဖို့လိုအပ်ပါမယ်ဆိုင်လုပ်ငန်းလုပ်လို့နေတဲ့သူတွေစတင်မလုပ်ဖို့အကြံပေးပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့နော်ထို့သူနောက်တစ်ချက်ကသာသမီနဲ့ပတ်သက်လို့သာသမီကိစ္စတွေမှာဟာလားသာသမီကိစ္စတွေမှာဖြည့်ချင်းဆောင်ရွက်တာမျိုးသာသမီတွေရဲ့ငွေကြေးကအထောက်ပံ့ရတာမျိုးတွေကြုံရနိုင်တဲ့ကာလအပိုင်းခြားဖြစ်တော့များလေအကျိုးပေးတဲ့အကြောင်းအရာတွေနဲ့အပန်းရောင်အဝါရောင်အကျိုးပေးပါတယ်ရွှေဝင်တာမျိုးဟလားငွေဝင်တာမျိုးလူဝင်တာမျိုးရရှိစေပြီးချွေးမသမတ်ရတာမျိုးကြုံရတတ်တဲ့ကာလအပိုင်းခြားဖြစ်ပါတယ်တောက်ကြတယ်ဆိုတော့အရာရာအောင်မြင်အစဉ်ပြေစေဖို့အတွက်မိမိနေနဲ့နော်ဟလားတွဲလုံတဲ့နေသားတွေဟာကြာစာပရိဘုဒ္ဓဖူးသားသမီးတွေနဲ့တွဲဖက်လုပ်ပါကအကျိုးပေးအောင်မြင်ပြီးတော့အကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့တကနံလေကနံကိုကနံအကျိုးပေးပါတယ်ဟာလားအကျိုးပေးတဲ့အကြောင်းနေနေနဲ့ဟုတ်လားစင်ရင်ပြတိကံနေနဲ့ဆိုရင်တော့မိမိရဲ့ကိုပိုင်စီးပွားရေးအစဉ်ပြေစေဖို့လုပ်ဖို့အတွက်ထပ်အလူအတန်းနဲ့ပတ်သက်ပြီးယူဆထုတ်ရင်ထီပေါက်နိုင်ပါတယ်ခင်ဗျာเนาะနောက်တစ်ချက်အနေနဲ့ဟာလားဟိုအဆဆရရလိုရာမှုကိုအစဉ်ပြေစေဖို့အတွက်တန်ဖို့ဒေကာရာကိုတက်စင်ရွတ်သွားတာမျိုးလုပ်ပါဒါဆိုရင်အစဉ်ပြေအောင်ယူသွားပါလိမ့်မယ်ဤတလာတာအတွင်းမှာအစဉ်ပြေစီဖို့အတွက်ယရယာအနေနဲ့ဆိုလို့ရှိရင်တော့ယရယာစတိပကံများ၃ချက်လိုပါမယ်။နံပါတ်၁စတိပကံများမှာကစင်မီဟိုဟာလားအယောင်မတူသောစင်မီအဖြူယောင်အနီယောင်အဝါယောင်ဒီလိုမျိုးပေါ့။အယောင်မတူသောဘာယောင်ဖြစ်ဖြစ်စင်မီ၃တိုင်းစင်မီ၃တိုင်းထွန်မှာဒုတိယတစ်ချက်မှာကဒုတိယတစ်ချက်မှာကမိမိအနေနဲ့အဆက်ဆက်ရရအောင်မြင်အစဉ်ပြေစီဖို့အတွက်တတိ၃မျိုးထဲပါတတိယစတိပကံများမှာကဟာလားဇန်တော်နဲ့တော်လေဟုတ်ကဲ့နော်တတိယပကံမျိုးကျွေပကံများမှာကစေဝါ၃မျိုးပေါ့စေဝါ၃မျိုးဟာလားလူပြီးတော့ဟာလားပထမကျွေပကံများမှာအယောင်မတူသောစင်မီ၃တိုင်းဟာလားဟိုဖိုကနောက်ဆိုင်တယ်လို့ထွင်ပေါ့ဒုတိယကျွေပကံများထဲမှာကတတိ၃မျိုးဖိုကနောက်ဆိုင်တယ်လို့ထွင်ပါတတိယကျွေပကံများထဲမှာကစေဝါ၃မျိုးဘူးဆိုဖို့ကောင်းတာပေါ့စီဝါ၃မျိုးဖို့ဘရောက်ဆိုင်ပြီးတော့ဟာလားမိမိအိမ်ကမြက်စွာဘုရားရှင်ကိုဒီတလာလုံးပူဇော်ထားတယ်အတီးဆိုလဲပြီပေါ့နေ့စဉ်စင်မီထွင်းရင်လည်းထွင်းတာမျိုးတတိယတဲ့အခါထွင်းတာမျိုးဟာလားဒါမျိုးတွေဆိုရင်အစဉ်ပြေပြီးအောင်ယူသွားပါမယ်ဟုတ်ပါတယ်အချိုးပေးတဲ့ရောင်ဟာမိုးပြာရောင်အဝါရောင်ခရမ်းရောင်ခဲရောင်အချိုးပေးပါတယ်ဆိုတော့အဆက်ဆက်ရရเนาะအောင်မြင်အစဉ်ပြေစေဖို့အတွက်เนาะဆရာပြောတဲ့ယေရီယာကိုတေချာလေးလှုပ်လိုက်ရင်အစဉ်ပြေပြီးတော့เนาะအတူတူပြန်အောင်မြင်စင်ပြေစေဖို့အလို့ငါမနမိုးလေးနဲ့ကဆော့ဆော့ထဆော့ဆော့ထပြီးတဲ့အခါเนาะမြတ်စွာဘုရားရှင်ကိုဟာလားဟိုမြတ်စွာဘုရားရှင်ကိုဟာလားမျက်နှာစောရလို့တက်ပေါ့ခြေလက်အင်္ဂါစီမြတ်စွာဘုရားရှင်ကိုလည်းမျက်နှာတက်တော်ကြီးလေးယူလိုက်ပါကအပူတော့ကတွေဟာဆေးချတယ်လို့ပြောက်သွားပါလိမ့်မယ်ခင်ဗျာเนาะဒါကြောင့်ဟာလားတောက်ကြသမီးအလုပ်ပြောင်းရင်မကောင်းသေးပါဘူးလက်ရှိမှာเนาะဒါကြောင့်အဆက်ဆက်ရရဟာလားစတိပကံများခင်ဗျာနော်စတိပကံများစတိပကံများစတိနော်အင်္ဂါနဲ့စနေနာပေါ့နော်ဆိုတော့အဆက်ဆက်ရရတောက်ကြတာသမီးတွေအားလုံးအစဉ်ပြေအောင်မြင်ပါစေကြောင်းဆရာငယ်ဆုတောင်းပေးပါတယ်ခင်ဗျာနော်